မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့ထူးခြားစမ်းချင်ဖြစ်ရမှာဇာတ်လမ်းလေးတစ်ပုဒ်ဖြစ်တယ်အတိတ်ကံလို့အမည်ရတဲ့အတိတ်ဘဝကဗုဒ္ဓဘာသာဝင်ဖြစ်ခဲ့တော်လေယခုဘဝမှာဘာသာကြားမိသားစု၌လူပြန်ဖြစ်ရာဘာသာကြားဖြစ်နေခဲ့ပြီးကျွတ်ချိန်တန်လာတဲ့ခါမှာအတိတ်ဘဝကကုသိုလ်ပြုခဲ့တဲ့ယေဟန်တပါးဟာအင်းရှိမလာရောက်ဆွင့်ခံတဲ့အခါဆွင့်လောင်းမှုကုသိုလ်ကိုပြုလုပ်ပြီးအတိတ်ဘဝကဗုဒ္ဓဘာသာဝင်တို့ရဲ့ပိယကြီးဆက်တဲ့တုပ်ကိုမြည်သူမှတင် जा ပေးခြင်းမရှိဘဲအလွတ်ရနေခဲ့ပြီးဗုဒ္ဓဘာသာဝင်တို့တစိုက်မမတ်ကူပြောင်းဝင်ရောက်သွားခဲ့တဲ့မခင်မေအေးခေါ်ဆရာလေးဒေါခင်မရဲ့ဖြစ်ရမှာဇလန်းလေးကိုမိတ်ဆွေတို့တို့ကဖတ်ပြတင်ဆက်ပေးလိုက်ပါ रे အတိတ်ကံကျမနာမည်မှာခင်မအေးဖြစ်ပြီးမိဘနှစ်ပါးစလုံးမှာမြမဆစ်စင်များဖြစ်ကြပါ रे တို့တော့ဗုဒ္ဓဘာသာဝင်များမဟုတ်ပါကျမတို့မိသားစုသာမကတရွာလုံးမှာလေထိုဘာသာဝင်များဖြစ်ပြီးမိမိတို့နဲ့ဘာသာမတူသူများကိုရွာတွင်အခြေချခြင်းလက်မခံပါအလွင်ယူသည်ကအစွဲလန်းကြီးသူများဖြစ်ကြပြီးဒီဘာသာကငါတို့ရွာမှာမယုံမလားယုံကြည်ခဲ့တဲ့ဘာသာဖြစ်တယ်လို့မကြမကြကြွားဝါတတ်ကြတယ်ရွာရဲ့စီးပွားရေးမှာစိုက်ပျိုးရေးသာဖြစ်ပြီးအညာတို့ရဲ့ထုံးစံတိုင်းစဘာနဲ့ပေကိုအလေကြစိုက်ပျိုးကြ၍အနည်းထိုင်ကြစ်လက်သည်ဖြင့်ကုံလုံးကြွယ်ဝသူများများလေကျမဆယ်နှစ်အောင်၍မန္တလေးတက္ကသိုလ်တွင်ပညာသင်ရန်ဖြစ်လာတဲ့အခါပညာဆက်လက်သင်ခွင့်ပေးရေးမပေးရေးကိစ္စကိုရွာလူကြီးများထဲတွင်သဘောထားကွဲ၍ဆွေးနွေးကြလေကျမတို့၏ဘာသာအရမိန်းကလေးများပညာတတ်ရန်မလိုဟုသောအယူဆရှိကြလေထိုချိန်တွင်ကျမရဲ့အကိုဝိုင်းခွေးဖြစ်သူကိုခင်မောင်ညွင့်ရောက်လာ၍သူကအဆုံးဖြတ်ပေးသွားတယ်။သူလည်းခေတ္တညာတတ်ဖြစ်ပြီးမြို့ပေါ်တွင်သွား၍အခြေချသူဖြစ်ရာယခင်ကယောကာလသားကောင်းဆောင်ဖြစ်၍ယော၌ဩဇာရှိတယ်။ဒီမှာခမရတို့သိပြီးအတွေ့တိမ်မနေနဲ့မိန်းကလေးတွေလည်းပညာတတ်တဲ့နဲ့မန္တလေးတက္ကသိုလ်ကိုသွားကြည့်ကြစမ်းပညာသင်နေကြတဲ့မိန်းကလေးဥယေကတော့ပိုများသေးတယ်ဒီတော့ခမရတို့ဒီလိုကန့်လန့်လုပ်နေရင်ကျွတ်တို့ရွာကမိန်းကလေးတွေတခြားဘာသာဝင်တွေနဲ့ရှင်ရင်ဓမ္မနောက်ပိတ်ခွေးဖြစ်နေလိမ့်မယ်ပညာတတ်ချင်တဲ့ဆိုရင်အင်္ဂါလက်တက်နိုင်ရင်ဘယ်သူဖြစ်ဖြစ်စက်တင်ကြပါနောက်ဆုံးတွင်ကျမမန္တလေးတက္ကသိုလ်မှာပညာဆက်လက်သင်ခွင့်ရရှိခဲ့ပါတယ်ဒုစင်ကာလမြမပြည်တွင်ဝိဇာသိပ်ပံတက္ကသိုလ်ဟူ၍မန္တလေးနှင့်ရန်ကုန်သာရှိပြီးနေကောလိပ်အနေပါရှိသည်နေကောလိပ်မြမဒုတိယနှစ်ကိုအောင်မြင်ပြီးတာနှင့်မြို့ကတက္ကသိုလ်ကြီးနှစ်ခုတွင်ဆက်လက်သင်ကြားကြရသည်ကျမကဓာတုဘေဒအဓိကနှင့်မန္တလေးတက္ကသိုလ်ကိုရောက်တဲ့အခါပင်မအဆောင်ကြီးကိုကြည့်ပြီးအံ့ဩပါနံဖြစ်ခဲ့ရသည်ပင်မအဆောင်ကိုမင်းလူသားခေါ်ကြပြီးတိုင်လုံးကြီးမြမလူတစ်ဖက်စာမကကြီးမာမြင်မာလာတယ်စတဲ့ရမယ့်အခန်းကိုမော်ကွင်းထေးဥခင်မောင်ဦးအားမေးကြည့်တခါဟိုးမှမြင်လားအဲ့ဒီအဘအိမ်မှာတက်ရမယ်ထုတ်ခဲ့သူပြောတယ်ကျမနားမလဲတော့လေအားရလို့အထင်ခံမော်ကိုဆို၍သူညွန့်ပြရာအဆောက်အုံတို့လွယ်အိတ်လွယ်၍ခက်တီတီနဲ့ထွက်လာခဲ့သည်အတန်းတက်ဖို့အသည်များနဲ့မိတ်ဖွဲ့၍အတန်းတက်ရင်တလားလောက်ကြာမှာအဘအိတ်ဆိုဒီမှာအင်းဝအဆောက်အုံအခန့်မှတ်ရှစ်လို့တည်လာရတယ်ယင်းအင်းဝအဆောက်အုံမှာစက်ဝိုင်းပုံစံရှိပြီးစာသင်ခန်းများကိုအင်းဝ1အင်းဝ2စသဖြင့်စာရန်လေးများများထိုးထားရကျမတို့ဓာတုဘေဒအဓိကများကအင်းဝ8တွင်တက်ရတယ်အင်းဝ9မှာသိပညာသင်တန်းဖြစ်၍အင်းဝကုမှာ
ဟုတ်ပြောဝယ်ပြုလို့ရခံပါဖြစ်တယ်ကျမတို့အင်ဝါရှိရဲ့ရှေ့လမ်းကြားလျင်တက္ကသိုလ်အရင်တည်းရင်ရဲ့စီရေးပြခွင့်ရှိပြီညနေ၄နာရီဆိုရင်ကွင်းတစ်ခုလုံးယူနီဖောင်းဝတ်ကျောင်းသားများနဲ့ပြင်နေပြီတိ၂တို့ဖေညာဖေညာစတဲ့အတန်းများသာဟိန်ထွက်နေတယ်ကျမအီကျောင်းရများကိုအကြောင်းမဲ့ရေးသားနေခြင်းမဟုတ်ပါ တညနေတွင်မိန်းမောရှိတခွဲခန့်တို့အသွားတွင်ဘီနာတို့ယူနီဖောင်းဝတ်ကျောင်းသားတို့ရောက်လာတယ်ခင်မေးဟုတ်သလားရှင်ဟုတ်ကဲ့ကျောင်းသားကျောင်းသူချင်းဖြစ်တော်လေကျမတို့ရွာမှကျောင်းသားကျောင်းသူများကယူနီဖောင်းဝတ်ကိုကြောက်ကြတယ်ဒီမှာခင်မေးရဲ့ကျောင်းသားမှတ်ဖို့နေကောက်ရထားလို့အဲ့ဒါလာပြန်ပေးတာပါ ဒါဟုတ်တယ်နော်။အော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။မနေ့ညနေကလေးကပျောက်နေတယ်လို့တော့ထင်သား။ကျွန်တော်ကစိတ်ပညာမှာတက်နေတာပါ။နာမည်ကချစ်အောင်ပါ။ရော့ရော့။ကျမကိုကျောင်းသားမှတ်ဖို့နေပြန်ပေးပြီးထွက်သွားတယ်။ထိုနေ့မှစ၍စာသင်ခန်းချင်းကတ်နေသောစိတ်ပညာစာသင်ခန်းကိုတတိထားမိပါတယ်။ညနေချင်းဆိုင်တွေ့ရင် ပြုံးပြီးကောင်းကျိတ်ပြသွားတယ်။ညနေတင်တန်းစင်ကျင်တွင်ကိုချီအောင်ကိုယူနီဖောင်းနဲ့လက်ကြည့်ရေးကွင်းထဲမှာတွေ့ရတဲ့တည်းအသားညူညူအရက်ရှိရှိနဲ့လူချောမဟုတ်တော့လေခန့်ညာတည်ကြည့်သူလို့ကျမထင်မိတယ်။ဟဲ့ခင်မေးနင်းအကြောင်းကိုလေဟိုစိတ်ပညာကောင်တယောက်ကမေးနေတယ်တဲ့။ငါ့မောင်ဝမ်ခွဲကိုကတ်မေးနေတာတဲ့ချစ်အောင်ဆိုလားပဲ။ တနေ့တွင်ကျမရဲ့ကျောင်းတက်ဖို့ယီယီထွန်းတို့ညီမနဲ့အင်ဂျလာတို့ကကျမကိုတည်င်းပေးလာတယ်။သူတို့တွေမှာလူလုံးလူပန်းကြီးကြွေဓာတ်ဝိဒ်ကျောင်းသားများကစင်ပေါင်များလို့ချစ်စနိုးကြည်စေခေါ်ဝေါ်ကြတယ်။တက္ကသိုလ်မှာ၄နှစ်ပညာသင်ခဲ့သူကိုဖွင့်ွဲ့မရေလိုတော့ပါ။ထူးခြားမှုအနေနဲ့တတိယနှစ်တွင်ကိုချစ်အောင်ကကျမကိုမေးလို့ခေါ်၍ကျမကသူ့ကိုကိုအောင်လို့ခေါ်ပြခဲ့သည်သာထူးကြပါလေ။ပွဲရပြီးနောက်ပိုင်းကျမကတမဝါယမဦးစီးဌာနတွင်အလုပ်ဝင်ခဲ့ပြီးကိုချစ်အောင်ကတော့ဘူလောင်းတင်တန်းတက်ပြီးတက်မတော်တွင်ဝင်ရောက်အမှုထမ်းခဲ့သည်။နှစ်ဦးစလုံးဘဝရှိကိုတွေးတဲ့အခါဘာသာရေးကယဉ်လေးစရာဖြစ်လာသည်။နှစ်ဦးစလုံးရဲ့တွေးဝေကိုယုံကြည်ရပါသာကို လွတ်လပ်စွာကိုယ်ွယ်ခွင့်ရှိတယ်လို့ခံယူထားကြတော့လေလက်ထက်ရန်နှစ်ဖက်မိဘများဖွင့်ပြကြသလိုဆုံးဖြတ်တဲ့အခါကျမမှာမြားစွာယဉ်လေးခဲ့ရပါတော့တယ်ပထမဆုံးကျမရဲ့မိဘများနဲ့ရွာလေကြီးများမိသောမိခွန်းမှာနင့်ကောင်လေးကငါတို့ဘာသာတဲကိုဝင်နိုင်မလားဝင်နိုင်ပါတယ်လို့ပြောရုံနဲ့တော့မရဘူးနော် သူ့ဘာသာကိုစွန့်လွတ်နိုင်ကြောင်းငါတို့ယုံကြည်အောင်လုပ်ပြဖို့ငါတို့ကခိုင်းကြည့်ရအောင်ပါ။ယုံကြည်အောင်လုပ်ခိုင်းမဲ့အကြောင်းများကိုကျမသိပါတယ်။တစ်ဖက်ဘာသာကိုစော်ကားလှုပ်ဆောင်ရရဖြစ်၍ကိုအောင်လုပ်မည်မဟုတ်ပါ။ကျမလည်းမခိုင်းရပါ။နောက်တော့ကျန်ရမရ၍ကျမလည်းအကိုဝမ်းခွဲတော်ဆက်သူကိုခမောင်ညွန့်ကိုလှမ်း၍အကူညီတောင်းရတော်တယ်။ ခမောင်ညွန့်နဲ့မိဘများရွာလူကြီးများဆွေးနွေးပုံမှာစိတ်ဝင်စားစရာကောင်းလာ၍အနှင်းငယ်ထည့်ရေးပေးရသည်။တို့နှစ်ညအကိုကိုခမောင်ညွန့်ရဲ့မိဘများရွာလူကြီးများဆွေးနွေးကြမှာဖြစ်၍အိတ်ခရန်ကျမကမုန်းနဲ့လက်ဖက်ရည်များကိုပြင်းပြင်းမျက်ရည်ကြာမိတယ်။မြင်သောသောကိုခမောင်ညွန့်ကဟဲ့ မမေးနေရာလေးအေးစိတ်ပြော့လိုက်တာဖတ်လို့ငိုရတာလေစိတ်ချစိတ်ချအစဉ်ပြေစေရမယ်မပြေငါကိုယ်တိုင်အထုတ်ထမ်းပြီးနင့်လူစီကိုလိုက်ပို့ပေးမယ်ဟုတ်ပြီလားထိုကဲ့သို့အပီးတယ်လူကြီးများလေးစုံပါပြီအချီဒီတန်းနေရေးမပြတော့ပါဘာသာပြောင်းနိုင်မပြောင်းနိုင်ကိစ္စမှာအတင်ကြဆုံးဖြတ်ရမှာဖြစ်တယ်အကူက
ပါကြောင့်သဘောမတူဘူးဆိုတာကိုကျွန်တော်တခုချင်းမေးမယ်။ကောင်းလေးကလူမျိုးကြလား။သူလဲဗမာကျွန်တော်တို့လဲဗမာဘာကိုသဘောမတူပါမှာလဲ။လူမျိုးချင်းတူပေမဲ့ဘာသာမတူဘူးလေကွာ။သူကကျွန်တော်တို့ဘာသာကိုပြောင်းမယ်ဆိုရင်ရော။အာလူလည်းနဲ့တော့မရဘူးလေ။ငါတို့ဘာသာကိုယုံကြည်ပြီးသူ့ဘာသာကိုစွန့်လွှဲကြောင်းတတ်တည်ပြခိုင်းအောင်မှာပေါ့ကွာ။ ပါလေခမရတို့ကမတော်တော်ရီကိုလှုပ်ခိုင်းပြီးတက်တည်ပြခိုင်းအောင်မလို့လားကျွန်တော်တို့ဘာသာဝင်မျိုးသမီးတွေလည်းတခြားဘာသာတွေကိုပြောင်းသွားတာရှိကြပဲဘယ်ဘာသာကမှဘာစပြဘာလုတ်ပြလို့ခိုင်းတာမရှိဘူးအဲ့ဒါကိုလုံးဝမယ်လို့လေကျန်းစာထဲမှာဘယ်နေရာမှာပါလေပြဘာသာဝင်လက်ခံခြင်းရင်ကျန်းစာတွေကစာလေးတစ်ပိုက်ရွတ်ပြယုံနဲ့လည်းဖြစ်တာပဲဟာ လကောက်မှအစာပြည့်၍ဆွေးနွေးပွဲကပြင်းထန်လာရမင်္ဂလာကိစ္စဆွေးနွေးပွဲနဲ့မတူပေဘာသာရေးညှင်းခုံပွဲနဲ့တူနေတော်တယ်နောက်ဆုံးရွာမအသက်ကြီးဆုံးအဖိုးကဒါတော့ဒါပေါ့ကွာဒါပေမဲ့တို့ရွာကဘိုးစင်ဖုံဆက်ဒီဘာသာကိုပဲကိုယ်ွယ်တဲ့ရွာဖြစ်နေနေလာခဲ့တာကွာဘိုးဘွားတွေရဲ့စည်းကမ်းကိုတော့လိုက်နာရမှာပဲ ဘိုးဘွားတွေကိုလေးစားတဲ့ဆိုတာလက်ခံပါတယ်။ဟိုရင်ဘိုးဘွားတွေဗုဒ္ဓဘာသာဝင်တွေရဲ့လက်ထက်ကရွာထိပ်ကဇေဒီပြက်ကကျွန်တော်တို့ရဲ့ဘိုးဘွားပြည်ပင်တွေလက်ထက်ကတည်ထားခဲ့တာလို့သိရတယ်။အဖို့သူတို့ကိုရောမလေးစားတော့ဘူးလား။နောက်ဆုံးရွာမှာပဲလက်ထက်ပြီးရန်လက်ခံလိုက်ကြတယ်။ မင်္ဂလာဆောင်မပြုလို့မိညတွင်ရွာသို့ကိုအောင်တယောက်ကားလေးတစ်စီးဖြင့်ရောက်ရှိလာရာရွာနေချုံဆက်မှလူကြီးများရွာလူကြီးများနှင့်မိဘများမှာအိမ်ထဲကပင်ခက်တီတီခက်စိမ့်စိမ့်နှင့်လှန်ကြီးနေကြသည်ကားတကားဖွင့်ပြီးဘုံမိုးယူနီဖောင်းနှင့်ခန့်ခန့်ညာညာဆင်လာသောကိုအောင်ကိုမြင်တဲ့အခါရွာလူကြီးများမှာမောင်အောင်အီးနိုင်ကြပေးဝမ်းမတသာထွက်ကြကြသည် ကိုအောင်တယောက်ရာထူးတက်ဒီကိုပင်ကျမမတိလိုက်ပါရွာနေချုံဆက်မှာရွာလူကြီးများရဲ့ရှိတွင်ကျမရဲ့မိဘများနဲ့ရွာလူကြီးများမှာငါတို့ရွာမှာဘူကရတယောက်ရှိနေပြီဟုလက်မထောင်နေတယောင်ကျမတို့အိမ်အောင်သက်30ကျော်ခဲ့ပါပြီသမီးကြီးလေး ဆရာဝန်ဖြစ်ပါပြီ။ဒါငယ်လေတက်မတော်မှာအမှုထမ်းနေပါပြီ။ကျမတို့လင်မယားမှာလေတူကိုတူအဖေကြီးအမေကြီးလို့အခေါ်ဝေါ်ပြောင်းကုန်ပါပြီ။နေတော့လေအရာရှိများတိုက်ခန်းတွင်နေပြီးကျမတို့ရဲ့အခန်းမှာဒုတိယလွှာတွင်ရှိတယ်။ကျမတို့လင်မယားမှာတဝူးရဲ့ဘာသာကိုတဝူးက လေးစားသောအဖြစ်ကြက်ငါးနဲ့တသက်လွဲ့အသီးရွက်ဟင်းတို့ကသာချက်ပြုတ်စားတော့ကြတယ်ကျမတို့တိုင်းနဲ့မျက်စောင်တို့ရှိတိုက်မြင်ကြီးတဲ့မှာဖြူဖြူခန့်ခန့်အမျိုးသမီးတို့ကမနက်တိုင်းတသက်ရရက်ပြင်ဆင်ပြီးတပတ်ကလေးပခုံးမော်ကိုတင်း၍ရဟန်းတို့များကိုဆွေနဲ့ဆွေဟင်းများလောင်းလူနေဒီကိုမနက်တိုင်းမြင်တွေ့ရပြီးကျမလည်းစိတ်ဝင်စားမိတယ် ငါလေတနေ့အလိုနေတိုင်းဆွင့်လောင်းရရင်ဘလို့နေမလဲလို့လေတခါတည်းရန်စဉ်းစားမိတယ်။မှတ်မှတ်ရရတပူတွေလာပြင်းနေဖြစ်တယ်။ကျမမှာမနက်၄နာရီကလေးကထားရွေ့ချက်ပြုတ်ပြင်ဆင်နေတယ်။ကိုအောင်ထားရင်ကော်ဖီနဲ့မုံကိုအစင်သင့်စားနိုင်ရန်ပြင်ဆင်ထားတယ်။ခဏကြာတော့ကိုအောင်ထားလာ၍မျက်နှာသစ်ကော်ဖီနဲ့မုံကိုစားပြီး ပရိကလေးအိတ်ထဲတွင်ထဲကထွက်ခွာသွားသည်။ဥပ္ပိုနေတိုင်းကိုအောင်ကနိစ္စရာဖရာသို့သွားရွေ့ပရိစိမ်မံကျမသည်တည်း။ထိုနေ့ကကျမရဲ့စိတ်အစဉ်မှာပေါ်ပါလန်းဆန်းနေ၍လက်မန်းတစ်ချက်ထဲတွင်ထမင်းတပကံတသက်လွေဟင်းတပကံငပြောသည်တီမွေနှလုံးနှင့်စွန်ပန်းကိုပြင်ဆင်ကျင်းမိသည်။
Now, Palo Amale, Dilu, Powali Bacomo Dimbo, Dozin, Lida Zombema, a ye de Kugo, Yakin name ye, Sumbank and yet Dananebe, Lida Zandagago, ye point Jimmy Day. Jamaru ye, Lida Zomba, Jinjin of Yui, Sadilla Yane, Kayan Tabi, Daddy Ada Pi, Mibine, Pinese, Sigwadwin, Shide, Lida Zondo, Tala Yen. She the gamba, in ego pia yi, doyari. Lida zondu de yan, ba mamashi. Dodo, Lida zondui, yahandaba, swinkan yeni digu, duya doka. Menda yi, jimmy bi, let him ma, swinbandeshi, swin, swinhine, nabiodim yago, yahano ye, the bait headu, long lu mi bari. The bait headwi, swin guama babe, di dai. A gong long tail lady. To come ma, the tami di ma, Jama, swan long di ma, lead us on mop you be. Swan can yenny do ye hang up. Lead it we, yenny da wala. And all in we, Jamaga, Jammy modu, Dudo tanjaga, swan bango be chubby, ye hand o ye, yenerogo, pum yo laya. To cana nabi, Jama ye, chima tima, say we, oh no tetty. Dalai de lu kanza yabi, tingene, midwari lubi, kanza miwari. Oh, Magogwere siaro bala. Jamaga, jamye mo dudo tiny yama, lao chiwi, yewe, shiko nemi di ma, panaji mami, mamma miwa. Jamaya de golunga, bidi hone. Boba Lumian is the Lalu, Tinari. Magogwe do, Sierroma, the Chadide. Perungali, Pemale Suraguro, Madiba. Yasi may we, Piagono, Diagono, Dangagono Rogo, No ma, Yelwe, Yusu Nemidi. Yellow Punji Dadeka, Yahano, Mashidoba. Jamaga, Lao Chie. Tiny Yama, Matabiba. Bidi Hongo Kanzai, Nadi, Boda Bada Winsisi, Chikedi Suda Gule, the Nibari. Digo Norigo, Nabalulu, Yusu Nainali. Yakubo Wadumu, Takama, Mapama Midagaro, the Jari. Masiaro Ye, Jesu, Jila Babi Huda, Ajinji Sinjin, don't that Nibidi. Ashizima, the Gapu Nanjo, go on the yoke, Yanama, the body. Jamaga, Missy May, are you Buma Bia? Hey, Miji, party lonely, Ale. Together, the Danedu, go on when I be, Jamaya Nitago, the chat, Ginidigo, the Nidi. Kanajama, Pinashi, Sumbango, Adamamio, the new Dwari. Kanajado, Adam Mio Lancia Labi, Bakalana Night, Tiny Male, Jamadi, Jamagaro, Maloma Shaba. Manasa and I told and Jama, Himia, Yanuya Oma Valalu, Driabi, Nyabadu, Lady Ledeca. Guanga, Yazimayui, Dia Manebo Yari. Guangu Jima, Yijin Lari. Yama desole, Nadibia gomaye, Nadibia maye, Nadibia maveta. Ping pong mammas we yele, ping pong go di chama. Siga de chago shout duani lugaro. Tiny rabeshi ma, a jumashibu, a lagabe. Guanga, tuka jama, biumbi, mia long puanari. Mia di dabe, pelu di le, eh? Meiruga, damn you got a noji ni babi do. Yoima, jima, tadiya lari. Jima darigu, pelulu ti dali. Kadaga, jima bebuarunga, guguere, siaroli. Pelulu, tiazarigu, yadali. Lungwa, madijin mama. Lemiani out, temesa bideka, a chub web yin biyi, guonga, zaga salari. Me,
ကိုကဘာကူမှလွယ်လွယ်မယုံတတ်တာမေးလဲသိမှာပါသောသောကအင်းကြီးချင်းတွေကိုရှောင်မေးကြည့်တယ်ယဟန်တော်တစ်ပါးများကျွန်တော်အိမ်ကိုဆွန့်ခံကြွလာသလားလို့မေးတော့မြင်တဲ့သူတယောက်မှမရှိဘူးဒီတော့မေးပြောတာတွေကိုယုံဖို့နည်းနည်းတော့ခက်နေတယ်နော်ကျမတီးပါလိကိုအောင်ကိုယုံတော့အောင်တခုခုတတိမပြနိုင်လျင်အဖြစ်တစ်ခုမထွက်မချင်းလှက်ပက်ပြီးမင်းနေမိသားဖြစ်ပြရာတတိပြရာမှာကိုတည်ပါလိကိုအိမ်မှာဗုဒ္ဓဘာသာနဲ့ပတ်သက်တဲ့စာအုပ်ဘယ်နှုပ်ရှိလဲဟမ်ကိုကဘာသာရေးစာအုပ်တွေကိုကိုယ့်ရဲ့ရုံးခန်းမှာပဲထားတာလေအိမ်မှာထားရင်ဘာသာကြားဖြစ်တဲ့မေးစိတ်နှောက်ရဖြစ်မှာဆိုလို့ဒါနဲ့မင်းရရောဘယ်နှခါဘာသာရေးစာအုပ်တွေကိုဖတ်ဖူးလဲဟမ်မတွေ့ဘူးကိုအောင်ပြည်ကြီးဆက်တဲ့တော့ကိုအကုန်ရလားအမှန်တမ်းပြောရင်တော့အကုန်မရဘူးအလဲတန်းမှာတော့ကတော့မင်္ဂလာတော့ကိုဆရာကတင်ပြီးလို့ရတယ်တထည့်ရောက်တော့မြစ်တာတော့ကိုအလွတ်ကျက်တယ်ဒီလောက်ပဲကဲကိုအောင်နားထောင်ကျမကယတနာတော့ကိုစရွတ်တယ်နောက်မြစ်တာတော့ကိုရွတ်တယ်ကောပြည်ကြီးဆက်တဲ့တော့ကိုရွတ်ပြအောင်မလားဟင်ဟာရပါပြီရပါပြီအဖြစ်ကပြောရင်ယုံရမှာမဟုတ်ဘူးကိုရမရီမော့ကရဲ့လောက်ကြလိမ့်မယ်ဘယ်သူမှမပြောတာပဲကောင်းမှထင်နေနော်အိမ်မကောင်ရဲ့တခုပဲခွင့်တောင်းခြင်းနဲ့မေးလေးတရားစခန်းတခုမှဆေးရဲလောက်ဝင်းခြင်းနဲ့အဲ့ဒါခွင့်ပြုပါလားဟင်ဟာခွင့်ပြုတာပေါ့ကိုအောင်စီစဉ်ပေးပါမယ်စိတ်ချလက်ချကြည်ညာပါဗျာဒီလိုနဲ့စေရတရားစခန်းဝင်နေနောက်တလချ၍တလတရားစခန်းဝင်နေနောက်ဝါရင်း3လစခန်းဝင်ပါလိမိမိဒီယခင်ဘဝကဗုဒ္ဓဘာသာဝင်ဖြစ်ပါလိရဲ့ယခုဘဝတွင်ဘာကြောင့်ဘာသာကြား၌ဖြစ်ရပါသလဲလို့ယဟန်နာလို့ကြော်ကြသောဆရာတော်ကြီးတဦးထံမေးလျှောက်မိရောဆရာတော်ကဘဝဟောင်းကအကြောင်းကိုပြန်မပြောတင်ဘူးဒါပေမဲ့ဒကာမကြီးကလွန်ခဲ့တဲ့ဘဝရဲ့နောက်ဆုံးအချိန်မှာဘာသာကြားတို့ရဲ့ဝေပြုဖို့နှိုးဆော်တဲ့အတန်ကိုကြားပြီးဆွဲလန်းလို့ဖြစ်ရတာဒကာမကြီးရဲ့ထို့ကဲ့သို့မိမ့်ပါလိယခုဘဝတွင်ကျမထို့သို့အဖြစ်မခံနိုင်ပါထို့ကြောင့်ပင်ကျမရဲ့လင်သားဖြစ်သူကိုအောင်ကိုခွင့်ပန်း၍အသက်60ပြည့်တဲ့နေပါပြီအပြီးပိုင်းတိလက်ရှင်ဝိ၍တရားအာထုံနေပါလိမ့်ကျွန်တော်ရဲ့ညီမလေးခင်မေအေးကကျွန်တော်ခင်မောင်ညွင့်ကိုအလုံးစုံပျော်ပြပါလိမ့်ညီမလေးတိလက်ရှင်ဝိသွားကြောင်းကိုလေကိုချစ်အောင်ကပျော်ပြစီညီမလေးကိုကိုချစ်အောင်ကစိတ်ညွင့်အောင်တစုံတရာပြုလေသလားလို့စိုးရင်စိနဲ့ညီမလေးနေထိုင်တဲ့တီလာရှင်ကျောင်းသို့လိုက်သွားရညီမလေးကဖြစ်ကျောင်းကုန်စင်ကိုပြောပြခြင်းဖြစ်တယ်ကျွန်တော်ကရွာမမြို့ကိုတက်ပြီးကြီးပွားခြံတားခဲ့ပါလိသို့သောစီးပွားရှာရုံမကအမှန်တရားကိုပါအလင်းတင်ရင်တင်တယ်လို့ရှာခဲ့ပါလိလူသားတို့ရဲ့ကိုယ်ကွယ်မှုအစကပဘာသာကြီးများကိုလေလီလာခဲ့ပါလိကျွန်တော်ရဲ့ဇနီးတွေကိုလွန်ပြီးတဲ့နောက်သာသမီများကလက်ငုပ်လက်ရင်းအလုံများကိုဆက်လက်လုပ်ကိုင်နေကြတယ်ညီမလေးဖြစ်သူခင်မေးထံမှပြန်လာပြီးကျွန်တော်တလန်လုံးခေါင်းများနောက်ကြည့်ထွေးလျက်ချီချင်းလျှောက်ပြန်လာခဲ့မိတယ်ကျွန်တော်သတိထားမိတာတွင်ကျွန်တော်ရဲ့ရှိ၌ဇီရီတစုကျွန်တော်နဲ့ခင်မင်းရင်းတော်ဘုန်းကြီးကျောင်းကိုတွေ့လေရတယ်ကျောင်းဝင်ဝင်ဝ၌ခြေစုံရရင်ကျောင်းဝင်တွင်ကိုဝင်၍ခွင်တောင်းကယဟန်ဝေယမလားမိမိကျင်လေတဲ့စီးပွားရေးအဝိုင်းဝန်းတို့ပြန်သွားရမလားလို့တွေးဝေးစဉ်းစားနေမိပါသည်ကျွန်တော်ရဲ့ညီမလေးဆရာလေးဒေါခင်မဆုံးဒီမဆယ်နှစ်ကျော်ပြီဖြစ်၍ဂရိအတိုင်းအမိနေရာကိုလွတ်၍အဖြစ်မှန်ကို
ရေးသားခြင်းဖြစ်ပါလေ။ထွင်းနောင်ချူဟုတ်ကဲ့ဆရာတို့ကလောင်မီထွင်းနောင်ချူရေးသားထားတယ်။အတိတ်ကံလို့အမည်ရတဲ့ထူးခြားစံချေဖြစ်ရမှန်ဇလန်းလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ရဲ့ဗာမီဟော်ရာ channel မှာလောကဆန်းကြီးထူးခြားဆန်းကြီးဖြစ်ရမှန်ဇလန်းကောင်းများကိုနေ့စဉ်မပြတ်ရှာဖွေပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ဗာမီဟော်ရာ channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုအသစ်တွေနိုင်သိရှိလို့ရအောင်လို့တော့ပေးနာက notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ